မန္တလေးမြို့မဟာအောင်မြင်မြို့နယ်မှာညမထွက်ရမိတ်ဖောက်ဖြစ်ကျူးလွန်တဲ့မြို့သား6ဦးကိုအီမေးလ24ရက်နေ့ကမဟာအောင်မြင်မြို့နယ်တရားရုံးကနေထောင်ဒဏ်တစ်လစီချမှတ်ခဲ့တယ်လို့တိုင်းဒေသကြီးရဲတပ်ဖွဲ့ထံကသိရပါဗျ။အီမေးလ23ရက်နေ့ညကတာဝန်ရှိသူတွေလှည့်ကင်းပတ်နေတော့လမ်းပေါ်မှာအရက်သေးစာတောက်စားသွားလာနေတာတွေ့ရှိတဲ့အတွက်ရာဇသက်ကြီးဥပဒေပုံမှ188နဲ့မဟာအောင်မြင်မြို့နယ်တရားရုံးမှာတရားရုံးဦးတိုက်လျှောက်တရားစွဲဆိုခဲ့တာပါ။ထုတ်ပြန်ထားတဲ့မိတ်ကိုဖောက်ဖြစ်ကျူးလွန်တဲ့အတွက်သူတို့6ဦးကိုမဟာအောင်မြင်မြို့နယ်တရားရုံးကနေအီပယ်လာ24ရက်နေ့ကထောင်ဒဏ်တစ်လစီချမှတ်လိုက်တာပါခင်ဗျာ။